VUE TV သတင်းလွှာစီကိုစီစဉ်ကိုဆက်ပြီးတော့ထုတ်ပြန်ပေးနေပါတယ်။အခုတပတ်အတွင်းအားကစားသတင်းတွေကိုကိုရန်နိုင်ကစူးစီးတင်ပြပါလိမ့်မယ်ရှင်။မင်္ဂလာပါကျွန်တော်ရန်နိုင်ပါ။အခုတပတ်ရဲ့ VUE ရဲ့တပတ်အတွင်းအားကစားသတင်းတွေမှာတော့ကာတာနိုင်ငံမှာကျင်းပနေတဲ့ကမ္ဘာပြေးခုံပြချန်ပီယံလူပွဲအကြောင်းအီလီနိုင်ငံမီလန်မြို့ကကမ္ဘာကျော်ဆန်စီရိုဘောလုံးကွင်းကြီးကိုပြန်လည်တည်ဆောက်ဖို့အတွက်မြို့ကနေပြင်ဆင်နေတဲ့အခြေအနေနဲ့ရီယယ်မက်ဒရစ်ရဲ့မာဘီဇီယာထိပ်ကိုတက်သွားတဲ့လာလီဂါအဖွဲ့အစဉ်တွေပါဝင်ဥရောပတလွှားကဘောလုံးသတင်းတွေကိုစက်ပြီးသွားမှာဖြစ်ပါတယ်။2019ကမ္ဘာပြေးခုံပြတိုင်ပွဲကိုတော့ကာတာနိုင်ငံဒိုဟာမြို့မှာပြီးခဲ့တဲ့စက်တင်ဘာ29ရက်နေ့ကစတင်ကျင်းပလိုက်ပါတယ်။မြို့သားမီဒါတရားပြိုင်ပွဲမှာတော့အမေရိကန်ကခရစ်စတန်ကိုမန်ကတနိုင်ငံတဲသားဂျက်စတင်ဂက်လင်ကိုနိုင်ရပြီးတော့ကမ္ဘာမီဒါတရားချန်ပီယံဖြစ်သွားပါတယ်။နောက်ဆုံးဖိုင်နယ်မှာကိုမန်ကကိုဒမ86စက္ကန့်နဲ့ပထမရခဲ့ပြီးတော့ကက်တလင်ကတော့ကိုဒမ89စက္ကန့်နဲ့ဒုတိယကနေဒါနိုင်ငံကအန်ဒရီဒီဂရော့စ်ကကိုဒမ93စက္ကန့်နဲ့တတိယရပါတယ်။ဂျမေးကာနိုင်ငံသားယူဟန်ဘလိတ်ကတော့ကိုဒမ90စက္ကန့်နဲ့ဒီပွဲမှာနံပါတ်5ပဲချိတ်ခဲ့ပါတယ်။မြို့သမီးမီတာတရားဖိုင်နယ်ကိုတော့တနင်္ဂနွေနေ့ကပြိုင်ခဲ့ကြပြီးတော့ဂျမေးကာနိုင်ငံကဖရေးဇာပရိုက်စ်ကအနိုင်ရပြီးတော့ရွှေစိတ်ရသွားပါတယ်။ဖိုင်နယ်မှာတော့ဖရေးဇာပရိုက်စ်က 0.9 စက္ကန့်နဲ့ပထမရခဲ့ပြီးတော့ဗြိတိန်နိုင်ငံကဒီနာအက်ရှယ်စမစ်က 0.83 စက္ကန့်နဲ့ဒုတိယအိုင်ဗရီကော့စ်ကမာရီဂျိုစီတာလူးကတတိယရပါတယ်။ဖရေးဇာပရိုက်စ်အတွက်တော့ဒါဟာကမ္ဘာပြေးခုံပြပြိုင်ပွဲမှာ၈ခုမြောက်ရွှေစိတ်ရတာလည်းဖြစ်ပါတယ်။အခုနဲ့မှထူးထူးခြားခြားပြိုင်ပွဲတစ်ခုကတော့အမျိုးသားအမျိုးသမီး၄ယောက်တွဲအသင်းလိုက်မီတာ400လက်ဆင့်ကန်ပြိုင်ပွဲဖြစ်ပါတယ်။ရင်ကတော့အမျိုးသားနဲ့အမျိုးသမီးပြိုင်ပွဲတွေကိုတက်တက်စီကျင်းပခဲ့ပေမဲ့အခုနှစ်မှာတော့အမျိုးသားနဲ့အမျိုးသမီး၄ယောက်တွဲလက်ဆင့်ကန်ပြိုင်ပွဲကိုပါထည့်သွင်းလာခဲ့တာပါပထမဆုံးအကြိမ်ကျင်းပတဲ့ဒီအမျိုးသားအမျိုးသမီးအသင်းလိုက်၄ယောက်တွဲမီတာ400လက်ဆင့်ကန်ပြိုင်ပွဲမှာတော့အမေရိကန်အသင်းက3မိနစ် 39.34 စက္ကန့်နဲ့အနိုင်ရသွားခဲ့ပါတယ်2019ကမ္ဘာပြေးခုံပြိုင်ပွဲကိုတော့လာမယ့်အောက်တိုဘာ6ရက်နေ့ထိကာတာနိုင်ငံမှာဆက်ပြီးတော့ကျင်းပသွားမှာဖြစ်ပါတယ်ဗျာဥရောပဘောလုံးသတင်းတွေကိုဆက်အရင်တော့စပိန်လာလီဂါဘက်မှာတော့ဒီဘက်မှာဘာစလိုနာကဂက်တာဖေးကို9-0မရှိနဲ့နိုင်သွားပြီးတော့အက်လက်တီကိုမက်ဒရစ်နဲ့ရီယယ်မက်ဒရစ်အသင်းတို့ဂိုးမရှိတီးကျသွားခဲ့ပါတယ်။ဒါကြောင့်9ပွဲပြီးသွားတဲ့အချိန်မှာရီယယ်က4ပွဲနိုင်3ပွဲတီး15မှတ်နဲ့အမဘီဇီယာထိပ်မှာရှိနေပြီးတော့အက်လက်တီကိုမက်ဒရစ်အသင်းက4ပွဲနိုင်2ပွဲတီး2ပွဲရှုံး14မှတ်နဲ့ဒုတိယဘာစလိုနာအသင်းက4ပွဲနိုင်2ပွဲတီး2ပွဲရှုံးနဲ့တတိယနေရာမှာရှိနေပါတယ်။အချိန်ထဲမှာပဲ Real နဲ့ Atletico Madrid အသင်းတို့ကစားနေတဲ့အချိန်မှာ Real အသင်းက Brazil ကိုခွင်းလှည့်လူ Casemiro ရဲ့နေအိမ်ဖောက်ထွင်းခံခဲ့ရတယ်လို့သတင်းတွေကဖော်ပြနေကြပါဗျ။ England Premier League ဘောလုံးပွဲတွေဘက်မှာတော့ဒီဘက်မှာအသင်းကြီးတွေအောင်ပွဲခံခဲ့ကြပါဗျ။မပေးစရာအထိတ်မှာဥဆောင်နေတဲ့ Liverpool အသင်းကတော့ Sheffield United နဲ့ဝေးခွင်းမှာကစားခဲ့ရပြီးတော့ Sheffield United ကုသမရဲ့အမားကြောင့် Liverpool အသင်းက2-0မရှိနဲ့နိုင်သွားပါဗျ။တနေ့ပွဲစဉ်တွေမှာတော့ Chelsea က Brighton ကို2-0မရှိတော်နမ်ကဆောက်သမ်တန်ကို9-0နဲ့နိုင်ပြီးမန်စီးတီးကလည်းအက်ဗာတန်နဲ့အကျိတ်နယ်ကစားပြီးနောက်ဆုံးမှာ3-0နဲ့နိုင်သွားပါတယ်။ဒါကြောင့်လေအိုးသင်းက9ပွဲနိုင်ပြီးတော့21မှတ်နဲ့ဒုတိယနေရာကချန်ပီယံမန်စီးတီးကို5မှတ်ဖြတ်ထားပါတယ်။လက်ဆယ်ကလည်းဒီဘက်မှာညူကာဆယ်ကို5-0ရှိနဲ့နိုင်လိုက်တာကြောင့်16မှတ်နဲ့တတိယနေရာမှာရှိနေပါတယ်။လက်ဆယ်သင်းကုနှစ်ဘောလုံးရာသီအစမှာခြေစွမ်းပြပြီးတတိယနေရာရောက်နေတာကြောင့်အဆင့်4အတွင်းဝင်ပြီးတော့လာမယ့်နှစ်မှာချန်ပီယံလိဂ်ဝင်နိုင်ခြင်းရှိတယ်လို့ခန့်မှန်းပြောဆိုမှုတွေလည်းရှိနေပါတယ်။ဒီနေ့ဘောလုံးရာသီမှာဘလောက်ထိမျှော်မှန်းထားလဲဆိုတာနဲ့ပတ်သက်ပြီး Leicester နီးပြ Brendan Rodgers ကတော့ There's a lot of work to do. It's a long season. You know the top two teams are at a really really high level. အများကြီးစူးစမ်းဖို့လိုပါတယ်။ဘောလုံးရာသီကအခြေကြီးပါ။ဇယားထိပ်ကနှစ်သိန်းကတကယ်ကိုကောင်းတဲ့အသင်းတွေပါ။ကျွန်တော်တို့အတွက်ကစားနိုင်သမျှအဆွမ်းကုန်စူးစမ်းကစားသွားဖို့ပါ။ဘလောက်ထိလုံနိုင်မလဲဆိုတာကတော့ကြည့်တာပေါ့။ချိန်ထဲမှာပဲ West Ham United ရဲ့ကိုယ်သမား Lucas Fabianski ဟာဘုံပေါက်နဲ့9စီတီကျသွားတဲ့ပွဲမှာတင်မဆုံတန်ရသွားတာကြောင့်2လလောက်အနားယူရမယ်လို့ West Ham အသင်းကကြေညာလိုက်ပါတယ်။ Spain ဘောလုံးဖွဲ့ချုပ်ကတော့ Barcelona အသင်းကိုဘောလုံးသမားအပြောင်းအရွှေ့မှာလိုက်နာရမယ်စီကန်နေချိုးဖောက်တယ်ဆိုပြီးတော့တံငွေရိုက်လိုက်ပါတယ်။ Barcelona ကပြင်သစ်တိုက်စင်မှု Griezmann ကို Euro တန်း120နဲ့ဝယ်တဲ့နေရာမှာစီးမျက်စီကန်နေချိုးဖောက်တာကြောင့် Euro ငွေ300ဒဏ်ရိုက်လိုက်တာဖြစ်ပါတယ်။Griezmann ဟာ Atletico Madrid အသင်းနဲ့စာချုပ်ရှိနေတုန်းမှာ Atletico အသင်းရဲ့ခွင့်ပြုချက်မပါဘဲ Barcelona ဘက်က Griezmann နဲ့ဆွေးနွေးခဲ့တာကြောင့်အခုလိုဒဏ်ရာရလိုက်တာဖြစ်ပါတယ်။ဒါမဲ့လည်းအခုလိုစီးမျက်စီကန်းချိုးဖောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ Barcelona အသင်းကို Euro 300ပဲဒဏ်ရာရလိုက်တဲ့အပေါ်မှာတော့ဝေဖန်တန်တွေလည်းအတော်လေးကိုကြဲကြဲလောင်လောင်ထွက်ပေါ်နေပါတယ်ခင်ဗျာ။ Italy နိုင်ငံ Milan မြို့ကကမ္ဘာကျော် San Siro ဘောလုံးကွင်းကြီးကိုအသစ်ပြန်တည်ဆောက်ဖို့အတွက်စီစဉ်နေကြပါပြီ။မီလန်မြို့ကအသင်းတစ်သင်းဖြစ်တဲ့ AC Milan နဲ့ Inter Milan နှစ်သင်းလုံးကဒီ San Siro ကွင်းကြီးကိုအစားထိုးပြီးတော့
အသစ်တီဆောက်ဖို့အတွက်ကွင်းပုံစံအသစ်တစ်ခုကိုပူးတွက်ဆိုပြုခဲ့ကြပါတယ်။မီလန်အသင်းအနေနဲ့ဘောလုံးဘွဲကနေဝင်ငွေတွေပို့ပြီးတော့ရအောင်လုပ်တဲ့အနေနဲ့အခုလိုကွင်းသစ်ကိုတီဆောက်ဖို့စီစဉ်နေကြတာလည်းဖြစ်ပါတယ်။အခုလောလောဆယ်မှာတော့ဒီဆန်စီရိုဘောလုံးကွင်းကြီးကပရိသတ် 8,000 ခွဲကျော်စံပြီးတော့ဒါကိုမီလန်မြို့ကောင်စီကပိုင်တာဖြစ်ပါတယ်။အသစ်တီဆောက်မဲ့ကွင်းကတော့လူရေ 6,000 လောက်စံပြီးတော့ယူရိုတန်း 650 လောက်ခုံကြမှာဖြစ်ပါတယ်။ဒီကွင်းသစ်ကြီးကိုဆောက်လို့ဖြစ်ခဲ့ပဲဆိုရင်တော့3နှစ်လောက်ကြာမြင့်မယ်ဆိုတာပြောကြရင်လည်းပဲဒီတစ်ပတ်ရဲ့အားကစားကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါရခင်ဗျာ။